Bismillahirrahmanirrahim. Di ni tim yang maka zakat ni pada dia jawab ini. Pertama uzung minggu majulah maka zakat surah bagu jual ada. Zakat surah tu usah bisi buku ada. Ari usah bisi dia kan ni. Jota naga tamat dia tidak amau tu kursi ni. Ari amau Allah ni tamu yabu dua. Sehingga nampak ada pokok di zakat saat dia pokok di. Apa yang pilih jengen nama itu zakat tu kau. Zakat ka namaz roza ke tu ka ibadat tu pun dia. Zakat को नहीं ऐलू का काफिर है द्वारे तो ये नमाज तो रोज़ा वाला खाना को के इबादत ज़कात का जरो उस आदिशी ने भी लोग है इबादत है तो नाउ तो मेरे को तो मत जोड़ा रखा ज़कात का बेच ताऊ इठाई ले बेच फर्ज के लिए ज़कात का फर्ज ला वाजिब ला तो क्या कि मत जोड़ा रखा ज़कात का फर्ज के लिए बाजू ने चैनल में कुरान माने ज़कात ने पता भी आयत सी भी हदीस दो माले ज़कात ने पता भी दो तावन थाई दे जाऊँ ने पता भी हदीस दिसी के अलग जाऊँ पूरा हदीस में पानी दे तो जाऊँ अलग उन्हीं का काफी है नमः तो मेरे को मत जोड़ा रखा ज़कात फर्ज के पूर्व तो सीखा जदी का बारी है तो दूसरों का सीखा जदी ने कहीं नहीं मातु का ज़कात तावे ताई मन नमते जोड़ा रखा ज़कात पी में लू ज़कात तावे थाई में लूगा नमते मुस्लिम के काम इमाम सिंपल काम में काफी बोमा ज़कात तावे मशीन और दूसरा का आज़ाद तू गांव भी काम है तू जो मत भी आ तू गांव भी काम नमः तो मत जोड़ा रखा अतीन ऐसी दे तू भी काम है और अजूर मत भी आ उन्हों क्या नहीं दे तू जो मत भी आ और तो सीखने जब तू का अजूर याव भी दे तू भी काम है अजूर में यावदी दे खलीरी बोमा ज़कात तावे मत और तो सीखने जब तू का कि ज़कात के अमाउ तानागा तम्बा थारे कि अमाउ को पैसा ही ना दे तू सीखा अरी अमाउ का ले अरी अमाउ को पैसा या में राम अरी अमाउ का तू के तनी ताके लू अच्छा ज़रूरती असली आसुरा तो क्या लो अच्छा तक को पूरे अटाइन राशि में फिर अचुई लेके ने सोलूशन तू बोमा ज़कात का तावन थाई द्वाम तो दिया का नाउ निपल ले मुले शिकाम अराउ तू का ज़कात तावन थाई दे तू शिकाम ऐरो काफिर बोमा ज़कात तावन मठाई दो चों बोमा ज़कात तावन मठाई दो यूनी दे तू बोमा ज़कात तावन मठाई दो अयुए में याउदी दे तू बोमा ज़कात तावन मठाई ऐरो मुस्लिम बोमा ज़कात तावन सी दे मुस्लिम भी का में तू गांव भी का में अतीन सी का में फिर ज़कात के अमाउ को पैसा इंदाया में अरागा निपल ले मुले शिया में अरासु दुका बाजू में ज़कात तावन थाई दे तू फिर अरिटे योर ऐसी कंज दिने मकाई नहीं बुझों दुका ज़कात तावन थाई मामो औसा बिसी रोशी दे ज़कात के अमाउ थे दुका निसाब थे योर है सुने दुका ज़कात तावन थाई मामो ज़कात के निसाब रोशी दे कुमार जनाब नादे तू माशी है अफ्रीका का रहता फमा पे अमीरो नादे सी है ज़कात मठाई दो बस नादे लठे माशी दे निपल ले रहा है अफ्रीका टोंडे लाउची अजीब है लाये कहने नतें नो ततें कोई रोगा ज़कात के अमाउ थे मुँह ना दुका ज़कात तावन थाई मामो नाउ दिमासा बिलो जोड़ा रखा बे यारी को मा ज़कात तावन थाई दे किसी अपन म्यूसी ले तोंगु दो अया को मा ज़कात तावन थाई नमते का श्री बो माले ज़कात तावन सी दे मुई बो माले ज़कात तावन सी दे जाऊँ किसी बो माले ज़कात तावन सी दे ऐ तोंगु बो मा ज़कात का ले बनी में मुई सी दे ज़कात के अमाउ ने लेकर नहीं दे सुई ज़कात दिया श्री किसी सी दे ज़कात के अमाउ ने श्री के तमर अमाउ ने कहीं नहीं दे सुई ज़कात दिया ऐ नाउ को जाऊँ किसी में जाऊँ किसी का ज़कात के अमाउ तो वो वहाँ भी सुई बो माले ज़कात दिया अरे श्री के ज़कात के अमाउ का भला उले सुई नाज़ लीबे ने तिद्दमा नावी श्री के अमाउ का दूसरे में श्री नाज़ दासी दे सुई श्री के अमाउ तुम आप ही चैनल पर से मशीदी ताओ श्री के अमाउ श्री के अमाउ ने दुका ज़कात पिया मुझे के अमाउ जारो मुझे ज़कात के निसाब का चौचदा तोंबे ने तोंदा चौचदा सतोंबे तोंदरमा नावी तनी लोली में मज़ोई तोंदा चौचद कोई डालू मारे अल्लाह अमाउ तुम आशी भी सुई ज़कात तावन थाई now lutiao ma shui le nene be shi shui le una ko le 5ချက်တာအမောက်မရှိငွေကလည်း36ချက်တာမရှိရွှေလဲနည်းနည်းပဲရှိတယ်ငွေလဲနည်းနည်းပဲရှိတယ်ဆိုဘာလို့မလဲအဲ့ဒီချိန်အဲ့ဒီနှစ်ခုကိုတစ်ခုနဲ့တစ်ခုရဲ့တန်ဖိုးနဲ့တွက်ကြည့်ဥပမာရွှေကနေစားကတန်ဖိုးကိုငွေနဲ့တွက်ကြည့်မယ်မိွားတယ်ဆိုရင်ဇကတ်ပြရငွေကနေတဲ့အပြည့်အဝမရှိဘူးဆိုတော့ရွှေကနေစားနဲ့တွက်ကြည့်မယ်မိွားတယ်ဆိုရင်အဲ့ဒီပုံမှာသူဇကတ်ပြရမှာအဲ့လိုမျိုးနှစ်ခုကိုချိန်ထိုးပြီးတော့တွက်ကြည့်လို့လည်းအမောက်ကမဝင်ဘူးဇကတ်ကနေစားမဝင်ဘူးဆိုရင်သူပုံမှာဇကတ်တောင်းရင်မရှိနောက်တစ်ခုကလူတယောက်မှာငွေတဲ့ပစ္စည်းငွေတဲ့ပစ္စည်းလည်းမရှိဘူးပတ်စံလည်းမရှိဘူးငွေပစ္စည်းငွေတဲ့ပစ္စည်းလည်းမရှိဘူးခြေကျုံ3ချက်တာရှိတယ်4ချက်တာရှိတယ်4ချက်ခွဲတာရှိတယ်နှစ်ပတ်လဲထားရင်လည်းသူ့မှာဇကတ်ကတောင်းရင်မရှိဘာကြောင့်လဲရှေကဲနေစားနဲ့လည်းသူကမမီတာဘူးနောက်တော့မဆလာတို့ကလူတယောက်မှာ
ရောင်းဝယ်ပစ္စည်းဆိုတာပါလေရောင်းကုန်ပစ္စည်းဆိုတော့ကလူတယောက်ကပစ္စည်းတစ်ခုခုဝယ်လိုက်တယ်အဲ့ဒီကကိုပြန်ရောင်းမှုတော့ဝယ်ဒါမှမဟုတ်အမြတ်ဆွန်းရဖို့ဆိုတဲ့နေရက်နဲ့ဝယ်ထားတယ်ဆိုရင်အဲ့ဒီပစ္စည်းအလုံးဒီရောင်းကုန်ပစ္စည်းထဲမှာပါမယ်ဥမာကစွန်းရပဲဖြစ်ဖြစ်ဟင်းဒီဟင်းရပဲဖြစ်ဖြစ်ဆန်ပဲဖြစ်ဖြစ်အာလူပဲဖြစ်ဖြစ်ချက်တွန်ပဲဖြစ်ဖြစ်အဲ့လိုပဲတိုက်ပဲဖြစ်ဖြစ်ဒီကားပဲဖြစ်ဖြစ်နောက်ဆုံးဖုန်းတွေရှိတယ်ဖုန်းပစ္စည်းပဲဖြစ်ဖြစ်ဒါရောင်းဝယ်လုပ်ဖို့ဆိုတဲ့နေရက်နဲ့ဝယ်ထားတယ်ဆိုရင်အဲ့ဒီအရာအားလုံးကဒါရောင်းကုန်ပစ္စည်းထဲမှာပါသွားလိမ့်နောက်တဲ့မစအလာတစ်ခုကလူတယောက်ကကျောင်းမြတ်ယရနာပေါ်မှာဇကာတ်တာဝန်မထိုက်ဘူးဘလောက်တန်ဖိုးကြီးတဲ့ကျောင်းမြတ်ယရနာဖြစ်နေပါစေကျောင်းမြတ်ယရနာပေါ်မှာတာဝန်မထိုက်ဘူးဒါပေမဲ့အဲ့ဒီကျောင်းမြတ်တော်သူကဝယ်တဲ့အချိန်မှာတည်းကအယောင်းဝယ်လို့ဘူးကြောက်ကုန်နေတရှိတယ်အယောင်းဝယ်လို့ဘူးဆိုတော့ဝယ်နေရက်နဲ့ဝယ်ထားတယ်ဆိုရင်အဲ့ဒီအချိန်ကျရင်အဲ့ဒီကျောင်းမြတ်ယရနာပေါ်မှာဇကာတ်တာဝန်ထိုက်အယောင်းဝယ်ပစ္စည်းအယောင်းဝယ်လို့ဘူးနေရက်နဲ့အိမ်မှာထားဖို့တော့အလားထားဖို့တော့ဝယ်ထားတယ်ဆိုရင်အဲ့လိုကျောင်းမြတ်ယရနာပေါ်မှာလည်းဇကာတ်ကတာဝန်မထိုက်ဘူးနောက်တစ်ခုကရောင်းမှုအတွက်ဝယ်ထားတာမဟုတ်ရောင်းမှုအတွက်အမြတ်ဆွန်းရဖို့အတွက်ဝယ်ထားတဲ့ပစ္စည်းမဟုတ်ဆိုရင်သူ့ပေါ်မှာဇကာတ်တာဝန်မထိုက်ဘူးဒါပေမဲ့ရွှေနဲ့ငွေမှာအပရွှေနဲ့ငွေကရောင်းမှုပဲဝယ်ဝယ်ဖို့ပဲဝယ်အလတ်ထားဖို့ပဲဝယ်ဒါမှမဟုတ်ငွေစုဖို့နေရာမှာရွှေစုဖို့ပဲဝယ်ဘာကြောင့်ပဲရွှေနဲ့ငွေကဝယ်ရှိသူကဇကာတ်ထိုက်မယ်ရောင်းကုန်ဖြစ်ဖို့အတွက်သူ့မှာစီကံချက်မဟုတ်နောက်တစ်ခုကလူတယောက်ကရွှေနဲ့ငွေနဲ့လှုပ်ထားတဲ့ပစ္စည်းတိုင်းပေါ်မှာဇကာတ်တာဝန်ရှိဟိုကရွှေလဲဆိုရှိတယ်ငွေလဲဆိုရှိတယ်တချို့ဒီအင်ကြီးမှာငွေကွတ်တာရှိတယ်ရွှေကွတ်တာရှိတယ်အဲ့ဒီရွှေနဲ့ငွေနဲ့ပြုတ်လို့ထားတဲ့ပစ္စည်းတိုင်းပေါ်မှာလည်းဒါဇကာတ်ကတာဝန်ရှိမယ်ရွှေလက်ဆိုးငွေလက်ဆိုးရွှေလက်ကောင်းငွေလက်ကောင်းရွှေဘောပန်ဒါရှိတယ်ရွှေနိုင်ငွေနိုင်အစစ်ငွေအဲ့ဒီຢာတွေပေါ်မှာလည်းဒါဇကာတ်ကတာဝန်ထိုက်သွားမယ်ဘာလို့ဒါရွှေနဲ့ငွေနဲ့ပြုတ်လို့ထားတဲ့ပစ္စည်းတွေမှာဝင်သွားတယ်နောက်တစ်မစအလာတွေကဇကာတ်ပေးရမယ်ပေါ့ဒါဥဇကာတ်ထိုက်တဲ့လူတွေဇကာတ်ကပုံစံတွေပါလို့ဇကာတ်ပေးတဲ့ပုံစံဘယ်လိုအရာတွေပေါ်မှာဘယ်လိုပုံစံနဲ့ဇကာတ်ပေးရမယ်ဒါတွေကိုဆက်ပြောမှာဖြစ်တယ်ဇကာတ်ပေးတဲ့ပုံစံအမှန်ကဘာလဲဆိုရင်လူတစ်ယောက်ကဇကာတ်တာဝန်ထိုက်သွားပြီဇကာတ်ကအမောက်သူ့မှာရှိသွားပြီဆိုရင်အဲ့ဒီအမောက်ကိုဇကာတ်စားထိုက်တဲ့လူကိုအလတ်ကနှစ်တမှုရဖို့တော့သူ့ကိုအပိုင်ပေးလိုက်တယ်ဆိုရင်အဲ့ဒါမှန်ကန်တဲ့ပုံစံနဲ့ဇကာတ်ပေးလိုက်တယ်သူတာဝန်ကြည့်သွားမှာဆောက်တဲ့သူရမယ်နောက်တဲ့ပုံစံတစ်ခုကမမှန်ကန်တဲ့ပုံစံလူတစ်ယောက်ကိုကဇကာတ်ပေးတယ်ဟိုကပလီမော်စင်ကိုရှိမယ်သူကျောင်းဆရာတွေကိုရှိမယ်ဇကာတ်ပေးရသူကဗာလဲဟိုလူကလည်းငါသူရှိရအလုပ်လုပ်ရင်ဇကာတ်ရလားစာတော့နည်းနည်းပဲပြီးတာလားစာနည်းနည်းပဲနှစ်ကုန်တဲ့အခါကျရင်ရမဇန်ရောက်တဲ့အခါကျရင်9သိန်းနဲ့6သိန်းနဲ့ပြီးလိုက်တော့ဟိုလူကလည်းဗာလဲဘာဖြစ်ငါဒီမှာလာကနေပြီလူကခံပြီးလိုက်မယ်ဘာကြောင့်လဲဟိုအဆုံးမှာဇကာတ်ရမယ်တော်တော်များများပတ်သက်ရမယ်အဲ့ပုံစံနဲ့ဆိုဒါကမှန်ကန်တဲ့ပုံစံနဲ့ဇကာတ်ပေးတာမဟုတ်ဘူးနောက်တစ်ခုပုံစံကလူတယောက်ကိုခိုင်းပြီးတော့မှပတ်စံပေးတယ်အပေးတဲ့အခါကကိုကဇကာတ်ပတ်စံဖြစ်တယ်ဆိုရင်အဲ့ဒါကလည်းဘာဝင်မှာမဟုတ်ဘူးအလုတ်ခိုင်းလောအားကပေးရမှာဇကာတ်ပေးလို့မျိုးဇကာတ်ကငွေနဲ့တွားပြီးလောအားကပေးမယ်ဆိုရင်သူကဇကာတ်နဲ့တာဝန်ချေမှာမဟုတ်နောက်တစ်ခုကဇကာတ်ကဘယ်ချင်းတာဝန်ထိုက်လဲဆိုရင်ကျွန်တော်နစ်ပတ်လဲဆိုတော့ခါခဏကြားဘူးအင်္ဂလိပ်ကနစ်ပတ်လဲမဟုတ်အစ္စလာမ်ကနစ်ပတ်လာနဲ့ရှိတာအစ္စလာမ်ကအင်္ဂလိပ်ကကြတော့နေနဲ့တော့အဲ့တော့နေနဲ့တော့ကမှမဟုတ်လာနဲ့တော့ကမှလာနဲ့တော့ဟီဂျရီနဲ့တော့ဘယ်နှခုနေဘယ်နှရက်နေမှာဘယ်နှလာပိုင်းဘယ်နှရက်နေမှာကိုကတာဝန်ထိုက်တယ်အဲ့ဒီလာအဲ့ဒီရက်ပြန်ရောက်ရင်ဇကာတ်တာဝန်ထိုက်တယ်အဲ့တော့ရမဇန်ရောက်မှပဲဇကာတ်တာဝန်ထိုက်တာမဟုတ်လူတယောက်ကရှာဝန်မှာလည်းဇကာတ်တာဝန်ထိုက်တဲ့လူဖြစ်နိုင်မုဟာရမ်မှာလည်းဇကာတ်တာဝန်ထိုက်တဲ့လူဖြစ်နိုင်မယ်ကိုဘယ်နေ့ဇကာတ်ကအမအူးမှာဟို9သိန်းအမောက်ကိုကဘယ်နေ့စပိုင်ဆိုင်လိုက်လဲအဲ့ဒီနေ့ကဘယ်နှခုနေဘယ်နှလာပိုင်းဘယ်နှရက်နေကြတယ်အဲ့ဒါကိုကိုအမှတ်ထားလာမယ့်နေ့အဲ့ဒီရောက်တဲ့အခါအဲ့ဒီဥစ္စာပစ္စည်းအမောက်ရှိတယ်သူတက်ပို့ပြီးတော့ရှိနောက်အဲ့ဒီအတိုင်းပဲရှိသူ့မှာဇကာတ်တာဝန်ရှိမယ်နောက်တစ်ခုမှတ်ထားမှာကဇကာတ်ကတော့တယ်ဆိုတာကအစနဲ့အဆုံးကိုပဲကြည့်အလယ်မှာဥစ္စာပစ္စည်းဘလောက်ရောဘလောက်များအဲ့ဒါအဓိကမဟုတ်တချို့ကျတော့ဗာတင်လဲဆိုတော့ငါကဒီပစ္စည်းဝယ်ထားတာကရှာပါလားပေးရနေမှာဝယ်ထားတာလာမယ့်နေ့ရှာပါလို့ဖတ်နေပြီနောက်တစ်ပစ္စည်းတစ်ခုသူပိုင်ဆိုင်သွားတယ်မုဟာရမ်လားအဲ့တော့တစ်ခုချင်းကိုတနေ့တော့ရမှာအဲ့လိုမဟုတ်ပိုင်ဆိုင်မှုကအစနဲ့အဆုံးကိုကြည့်မယ်အလယ်မှာဘလောက်ပစ္စည်းဥစ္စာတိုးလာဘလောက်ရောဒါအဓိကမဟုတ်အစမှာဘလောက်ရှိတယ်အဆုံးမှာဇကာတ်အမောက်ဝင်တယ်ဆိုရင်ဇကာတ်တာဝန်ထိုက်သွားနောက်တစ်ခုကလူတယောက်ကဇကာတ်တာဝန်တချို့ကြောင့်လည်းဇကာတ်ပေးရမှာဘူးစောင့်တာမပေးဘူးရမဇန်ရောက်မှပေးမယ်အဲ့ဒါဆိုရင်ဒါနောက်နေတယ်ဒါကွန်းတာတချို့ကျတော့ဗာလဲရှောဝယ်မှသူကဇကာတ်ထိုက်တာအဲ့တော့ရမဇန်ကဖစီလက်လူချင်းနဲ့ကြိုပြီးတော့ဇကာတ်ပေးသူရက်မရောက်ခင်ရင်သူတတ်မှတ်ထားတဲ့သူဇကာတ်ကတာဝန်ထိုက်တဲ့ရက်လာမရောက်ခင်ကြိုပြီးတော့ရက်ကြိုပြီးတော့ဒါမှမဟုတ်လာကြိုပြီးတော့ဇကာတ်ပေးမယ်ပေးလို့ရတာကြိုပြီးတာဘာမှတက်တာမရှိဘူးပေးလို့ရတယ်အကောင်းနောက်ကြပြီးပေးတာဆိုတော့ဒါကတော့ဒါကောင်းတဲ့ကိစ္စတော့မဟုတ်ဒါရှောင်ကမဲ့ကိစ္စတွေမှာပါနောက်တစ်ခုကဇကာတ်ပေးတဲ့ခါကျရင်ကျွန်တော်တို့နီယတ်လုပ်ရတယ်အဲ့တော့ဘယ်လိုပုံစံနဲ့နီယတ်လုပ်မလဲ
လူတယောက်ကိုဇကာတ်ပေးတယ်ပတ်စံပေးတယ်ပေးတဲ့အချိန်မှာကိုကစိတ်ထဲကနေပြီးတော့ငါတို့ကိုဇကာတ်ကပတ်စံပေးတယ်အလုံးနီရက်လုပ်လိုက်တဲ့ဒါလုံလောက်အဲ့လိုမျိုးနီရက်မလို့တခါလဲသူကစရင်လုပ်တယ်နစ်ချုပ်စရင်လုပ်လိုက်တယ်လုပ်ပြီးတော့ပတ်စံမောက်ကိုဖယ်လိုက်ဒါဒီနေ့ဇကာတ်ပေးရမယ်အမောက်အဲ့လိုဖယ်လိုက်တဲ့အခါမှာနီရက်လုပ်လိုက်တယ်ဆိုရင်ဒါလုံလောက်ပါပြီလူတွေကိုအိတ်ထဲကနေပြီးတော့ခောက်ခွဲပြီးပေးတဲ့အခါတစ်ခေါက်ပေးတယ်တစ်ခေါက်ပေးတယ်တစ်ခေါက်ပေးတယ်နီရက်ပြန်လို့ကြလို့တခါတည်းနဲ့ခွဲတဲ့အချိန်ငွေဖယ်တဲ့အချိန်နဲ့ဒါဇကာတ်ပတ်စံပြီးဖယ်လိုက်တယ်ဆိုရင်ဒါလုံလောက်ပါအခုနောက်လိုနီရက်မလုပ်ထားဘူးကိုမှပတ်စံမောက်ကြည့်တော့တယောက်ပေးတယ်ဆိုရင်ဒါကတယောက်ပေးလိုက်ပြီးတော့နီရက်လုပ်ရမယ်အခုနောက်ပုံစံကဒါအလွယ်ဆုံးတစ်ခါတည်းနီရက်လုပ်ပြီးတော့ဖယ်လိုက်ငါဒီနေ့ဇကာတ်ဘယ်လောက်ထိုက်တယ်အခုကနေစပြီးတော့ငါလူတွေကိုပေးတဲ့အခါကျရင်ဇကာတ်စားတဲ့လူတွေကိုပေးတဲ့အခါဇကာတ်နီရက်နဲ့ပေးတယ်အဲ့လိုမျိုးနီရက်လုပ်လိုက်တယ်ဆိုရင်သူတို့ကလုံလောက်ပါအဲ့လိုငွေဖယ်တဲ့အခါမှာလည်းနီရက်မလုပ်ထားဘူးပေးတဲ့အခါမှာလည်းနီရက်မလုပ်ဘူးပြီးတော့မှသူကနီရက်တော့လုပ်တယ်ဆိုရင်ပြီးတော့မှနီရက်လုပ်တယ်ဆိုတာကအထမြောက်မှာမဟုတ်နောက်တော့ဂျာပြတ်မဆလာသူကလူတချို့ပုံကိုယ်တွေရှိတယ်ပတ်စံနာချီးတာရှိတယ်ကိုကသူ့ကိုကြည့်လိုက်တယ်ဒီလူကပတ်စံပေးနိုင်မယ်ပြန်ဆက်နိုင်မဲ့လူမဟုတ်ဘူးဆိုအဲ့ဒီအချိန်ကျသူချီးတဲ့ပတ်စံကိုကဇကာတ်ပတ်စံပေးလိုက်လူရကိုလူကဘာဆိုတော့ငါ့ကိုချီးလိုက်ကိုကဘာလဲဇကာတ်ပေးလိုက်အကယ်၍သူကချမ်းဟိုအစိမ်ပြေလို့ပတ်စံလာစားတယ်ဆိုရင်အဲ့ဒါကိုကယူပြီးတော့နောက်ထပ်ဇကာတ်စားတဲ့လူကိုတွားပြီးတော့ပေးလိုက်ကိုယူလို့မရသူ့ကိုတော့ပေးလိုက်တာဇကာတ်နေရနဲ့ပေးလိုက်တာသူကအစိမ်ပြေလို့ပြန်လာဆက်တယ်ဆိုရင်အဲ့ဒီရတဲ့ပတ်စံကိုပြန်ပြီးတော့ဆင်းရတာကိုပြန်ပြီးတော့ပေးလိုက်နောက်တစ်ပုံစံလူကလူတယောက်ကိုကပတ်စံကြိုချီးတာဟိုမှာ9သိန်းချီးတာသူရှိရနေပြီးတော့ရက်ရွှေလုံးနဲ့ပြန်ရဖို့မျောလင်းချက်မရှိတော့ကိုကဟိုမှာ30ဇကာတ်ထုတ်ရဇကာတ်ထုတ်ရမှာ30ဆိုရင်9သိန်းကိုသူကအဲ့ဒီလူကိုကိုချွေးရမဲ့လူကို9သိန်းဇကာတ်ပေးလိုက်9သိန်းယူလိုက်သူကအဲ့ဒီဇကာတ်9သိန်းကိုယူပြီးပြီဆိုတော့သူ့ပိုင်ဆိုင်မှုပေးရမှာသူမယူဘဲနဲ့ငုံငါဇကာတ်9သိန်းပေးရမယ်ငါဇကာတ်မင်းရွှေ9သိန်းရဖို့ရှိတယ်ဇကာတ်ငုံငါ9သိန်းပေးတယ်ငါပြန်ပဲအဲ့ချက်ချင်းအဲ့လိုယူလို့မရသူ့ပိုင်ဆိုင်မှုတော့ပေးရသူ့လက်ထဲကိုပေးလိုက်သူကယူပြီးမှသူ့ကိုပြန်တော့မင်းကဘရုံကပတ်စံကြီးတာဘယ်လောက်ရဖို့ရှိတယ်အဲ့ဒါမင်းကဦးတစ်ခါလဲဆက်လိုက်ပတ်စံရှိအဲ့ပုံစံနဲ့ကျွန်တော်တို့အဲ့ဒါကိုလုံးလို့လဲဒါရနောက်တစ်ခုကဇကာတ်ကပတ်စံပေးတဲ့အခါကျရင်အရှိကလို့ဒါပဲဇကာတ်ကပတ်စံပါဆိုပြောပြီးပေးဖို့လိုလားမလိုဘူးလားအဲ့ဒါမလိုကိုနီယတ်ထဲမှာဇကာတ်ကနီယတ်ပါပြီးဆိုကြအရှိကလူကိုဇကာတ်နီယတ်နဲ့ပြောဖို့မလိုတချို့ပုဂ္ဂိုလ်တွေရှိတဲ့ဇကာတ်ကိုတကယ်ကိုစားထိုင်းနေတာဇကာတ်ဆိုတဲ့နီယတ်ပြောပေးလိုက်တယ်ဆိုရင်လုံးဝမယူတော့အဲ့လိုလူတွေလည်းရှိတယ်အဲ့တော့ဗာလဲကိုကနီယတ်ထဲမှာပါတယ်ဇကာတ်ကနီယတ်ပါပဲသူ့ကိုပေးတဲ့ခါကျရင်ဇကာတ်ကနီယတ်ကိုပြောပေးကြမလို့သူ့ကိုလက်ဆောင်လို့ပဲပြောပေးခင်ဗျာရမဇန်တုံးဖို့ပဲပြောအစ်တာဒီမှာခင်ဗျားတို့ကျွန်တော်အစ်တာတွေအတွက်ကျွန်တော်ဆဝါဘလူချင်းလို့ပဲပေးတယ်ပဲဒါမှမဟုတ်ခင်ဗျားတို့မိသားစုကိုကျွန်တော်အစ်အတွက်ကျွန်တော်ဆဝါဘလူချင်းလို့ပေးတယ်ပဲကြိုက်တဲ့ဇကလုံးပြောဇကာတ်ကနီယတ်မပြောဘဲနဲ့ပေးရင်လည်းရတယ်ဘာကြောင့်နီယတ်ထဲမှာကဇကာတ်ကပါရပြီးတော့နောက်လူတယောက်ကဇကာတ်တာဝန်ထိုက်တာသူဇကာတ်ကနစ်ပြည့်တဲ့အချိန်မှာပဲသူကဖြစ်စင်တော့သူ့ဥစ္စာပစ္စည်းတွေကဆုံးရှုံးသွားမရှိတော့ဘူးဆိုရင်ဇကာတ်တာဝန်ထိုက်လားမထိုက်ဘူးလားသူ့လက်ထဲမှာပတ်စံမရှိတော့ဘူးဒီဥစ္စာပစ္စည်းကဆုံးရှုံးသွားတာပဲဖြစ်ဖြစ်ကိုးခံလိုက်ရတာပဲဖြစ်ဖြစ်ဓမြတိုက်ခံလိုက်ရတာသူ့လက်ထဲမှာမရှိတော့ဘူးဆိုသူ့ဘက်မှာဇကာတ်ကတာဝန်လည်းမထိုက်တော့နောက်တဲ့ပုံစံတစ်ခုကလူတစ်ယောက်ကဇကာတ်တာဝန်တော့ထိုက်တယ်သူကအဲ့ပစ္စည်းတွေအားလုံးကိုဇကာတ်မပေးဘဲနဲ့အကုန်လုံးလူလိုက်တယ်ဒါမှမဟုတ်တဝက်ကိုလူလိုက်တယ်ဆိုရင်ရောဇကာတ်တာဝန်ထိုက်သေးလားအဲ့လူလိုက်တဲ့ပစ္စည်းကတော့ပြေးသွားပြီအလူတန်းထဲမှာကြံခဲ့တဲ့ပစ္စည်းကိုကြီးကစကာလုံးလိုက်တဲ့ပစ္စည်းအပြင်ဒါမှမဟုတ်ခိုင်ရာလူတန်းလိုက်တဲ့ပစ္စည်းတွေဘယ်လောက်ကြံလဲကြံတဲ့ပစ္စည်းကိုပြန်ကြည့်လိုက်တဲ့အခါဇကာတ်ကအမောက်ကိုပြန်မိတယ်ဆိုမိတလောက်ကိုပဲဇကာတ်ပြရမယ်အဲ့လောက်အမောက်လည်းမမီတော့ဘူးဆိုရင်ကြံတဲ့ပစ္စည်းပေါ်မှာလည်းဇကာတ်ထုတ်ဖို့အတွက်တာဝန်မရှိတော့နောက်တစ်ခုကအခုကဇကာတ်ပေးတဲ့ပုံစံပြီးအခုနောက်ဇကာတ်ပေးရမယ်နေရာနဲ့ပတ်သက်ပြီးတော့ဘယ်နေရာတွေမှာဘယ်လိုနေရာတွေမှာဘယ်လိုလူပုဂ္ဂိုလ်တွေပေါ်မှာဇကာတ်သုံးခွင့်ရှိတယ်ဆိုလို့ရှိရင်ပုဂ္ဂိုလ်၄ဦးကိုဒီမှာဖောက်ကဒီခေတ်မှာအုပ်စု၄စုရှိတယ်အဲ့ဒီ၄စုကိုဇကာတ်ပေးလို့ရတယ်အဲ့ဒီမှာနံပါတ်1ကဖကီဆိုတာဘာလဲဂရိဘလို့လည်းပြောတယ်ဖကီဆိုတာကသူ့မှာတနေ့တာကစားစီတောက်စီတနေ့စာပဲရှိတယ်ဇကာတ်ကအမောက်ကိုမမြူတနေ့သူစားဖို့တောက်ဖို့လည်းနည်းနည်းပါးသူရှိတယ်ပြီးအဲ့တနေ့ပြီးခုမှလည်းနောက်ခါလိမ့်မယ်နောက်နေ့ဆိုတာသူ့မှာမရှိနောက်နေ့လက်လုံးစားဖို့ဒီခေတ်လည်းနောက်နေ့ပြန်လို့ရင်နောက်နေ့ဈေးပိုးရိုင်နောက်နေ့စားလို့ရမယ်အဲ့လိုလူတွေကိုဖကီဆိုပြီးတော့ခေါ်တယ်စင်ရွယ်နံပါတ်ကိုခေါ်တယ်အဲ့လိုလူတွေကသူ့မှာဇကာတ်ကအမောက်ပိုင်ဆိုင်တာမရှိဘူးဆိုရင်သူ့ကိုဇကာတ်ပေးလို့ရနောက်တစ်ခုကမစ္စကင်သူ့လက်ထဲမှာဘာမှမရှိတာခုနဖကီထောက်ကိုပူပြီးဆိုတာဘာမှမရှိတဲ့လူဘာပိုင်ဆိုင်မှုမှလည်းမရှိဘူးလုံးဝစင်ရွယ်နံပါတ်နဲ့မနဲ့စားရကြမစားရအောင်နာစတာမှာရှိတဲ့ညနေထမင်းမသေးကြဘူးအဲ့လိုလုံးဝဘာမှမရှိတဲ့လူမစ္စကင်လို့ခေါ်တယ်အဲ့လိုလူတွေကိုလည်းဇကာတ်ပေးလို့ရအခုကျွန်တော်ပလီဒီမှာလာတောင်းတဲ့လူမစ္စကင်လို့ပြောလို့မရဘူးပလီဒီမှာလာတောင်းတဲ့လူကိုဖကီလို့လည်းပြောလို့မရဘူးကျွန်တော်တို့မျက်စိတွေနဲ့လည်းတေချာကိုမြင်မှုတယ်ကျွန်တော်တို့တက်ကိုသူတို့ပန်ပူချမ်းတာတယ်ကျွန်တော်တို့ကတော့လူများဆင်းရဲတာဆိုလို့လေသူတို့ကကျွန်တော်တို့ပူချမ်းတာအကြောင်းလမ်းမှာအိမ်မှာမလုံလို့ဆိုရင်အိမ်မှာပြူတာတော့သူ့အချို့ဘဝရှိတာပြီးအဖွားကြီးတယောက်သူပတ်စံတောင်းတာလမ်းမှာ
သူကပဲအချိန်ရောက်ပြီဆိုသူ့ဖယ်ရီရောက်လာတယ်သူ့ဆိုင်ကားနဲ့လာကြိုသွားတယ်ပြီးသူဗမာတော့စတာဟိုနီလာဒါမောက်လို့နေရာမျိုးမှာအကောင်းတုံနေအဲ့လိုချမ်းသာတဲ့လူတွေအများကြီးသူ့အိမ်ကိုတော့ကြည့်လိုက်သူတို့က business အနေနဲ့လုပ်တာတကယ်မရှိလို့မဟုတ်ဒါရှိတယ်အလုပ်လုပ်ကမှပြင်းပြီးတော့အလုံးမလုပ်ဘဲနဲ့ဒီကအလွယ်နည်းနဲ့ရတယ်မြန်ရတယ်ဒီနည်းနဲ့လုပ်တယ်အဲ့တော့ပလီရှင်းမှာရှိတဲ့လူတိုင်းက miskin မဟုတ်လို့ fucking လည်းမဟုတ်သူတို့ကိုပေးခြင်းတယ်ဆိုရင်သူတို့ကနောက်ကျောင်းတိမှပေးလို့ရမယ်ဒီကအပရိမာလာထိုင်တဲ့လူပဲဆိုပြီးတော့ပေးလိုက်တယ်ဆိုရင်သူတို့တွေကအိမ်မှာဘယ်လောက်ရှိတယ်ဆိုတော့ဒလားဘက်ကလာတာရှိတယ်ဒလားမှာအိမ်ကောင်းနဲ့နေတာဟိုလိုင်းတာယာဘက်ကလာအိမ်ကောင်းနဲ့နေတာဒါပဲရန်ကုန်မြို့ပေါ်မှာလာပြီးတော့ပလီဒီမှာလာတောင်းတယ်အဲ့လိုလူတွေကိုတော့ကျွန်တော်တို့ဒီတိုင်းပေးလိုက်လို့မရဘူးပေးခြင်းတယ်ဆိုတော့သူ့အကြောင်းအတိအကျတိမှဒါပေးလို့ရဘာကြောင့်သူတို့ကအနောက်မှာပိုင်ဆိုင်မှုတွေကရှိနေတတ်နောက်တစ်ခုကနံပါတ်3နေရာကဒီအကျွေးရှိနေတဲ့လူကိုဇကာတ်ပေးလို့ရဥပမာလူတယောက်ကပိုင်ဆိုင်မှုရှိတယ်အဲ့ဒီပိုင်ဆိုင်မှုကဇကာတ်နဲ့အဲ့ပိုင်ဆိုင်မှုတွေကလည်းဇကာတ်ပေးလိုက်တယ်ကျန်တဲ့ပစ္စည်းကဇကာတ်ကအမောက်ကိုမဝင်ဘူးအဲ့တော့အကျွေးရှိနေတဲ့လူအကျွေးတွေပြည့်နေတဲ့လူတွေကိုလည်းကျွန်တော်တို့မလုပ်လို့ရလဲဆိုရင်ဇကာတ်ပေးလို့ရအကျွေးရှိတယ်ဆိုရင်ဇကာတ်ပေးလို့ရနံပါတ်4ကခရီးတွေကိုဇကာတ်ပေးလို့အဲ့ဒီခရီးတွေကဘလောက်ချမ်းသာတဲ့လူဖြစ်ပါစေသူကတော့သူမျိုးတူးရမှာသူကတထေးပဲဒါပေမဲ့သူကဒီကနေပြီးတော့ဟိုက်သွားလိုက်တယ်ဒါမှမဟုတ်ဒီကနေမန္တလေးသွားလိုက်တယ်သူ့အလုပ်ကိစ္စရွှေလီသွားလိုက်တယ်ကိုရောက်တော့အလုပ်လုပ်ဖို့သွားတာပဲအိမ်မှာလည်းပတ်စံအများကြီးရှိတယ်ချမ်းသာတဲ့လူကအလုပ်လုပ်ဖို့သွားတာဟိုမှာအလိန်ခံလိုက်ရတယ်ပတ်စံကုန်သွားပြီပြီးကျွန်တော်ဒါမှမဟုတ်သူ့ကပစ္စည်းတွေလည်းအခိုးခံလိုက်ရတယ်အိမ်မှာဖုန်းလည်းပါသွားမယ်သူ့ကဘဏ်ကတ်လည်းပါသွားမယ်အိမ်ကိုအဆက်တွေလုပ်ပြီးတော့ပတ်စံယူတောင်းလို့ရမယ်အကြောင်းနဲ့တရားတွေလည်းအားလုံးပျောက်သွားတယ်ဆိုလို့ရှိရင်အဲ့ဒီချိန်ကဘာလို့လဲအဲ့ဒီမှာရှိတဲ့လူအဲ့ဒီမျိုးမှာရှိတဲ့သူ့တဲ့လူအချက်ကိုဖြည့်ဆည်းဖို့အတွက်လူအပ်ရင်လူအပ်တော့သူ့ကိုဇကာတ်ပေးလို့ရတယ်ဘာကြောင့်သူကခရီးတယ်ဖြစ်သွားပြီသူ့ကပိုင်ဆိုင်မှုမရှိတော့ဘူးဟိုပိုင်ဆိုင်မှုကတော့သူ့အတွက်မဟုတ်ဘူးလောလောဆယ်မှာသူ့ကဘာမှမရှိတော့ဘူးအဲ့လိုလူအတွက်လည်းဇကာတ်ပေးလို့ရတယ်နောက်တော့ဒါ၄ခုပြီးသွားပြီနောက်တစ်ခုကကျောင်းနေမှာရောဇကာတ်ပေးလို့ရတယ်အာရဘီကျောင်းနေမှာဇကာတ်ပေးလို့ရလားဆိုရင်တာနာကျောင်းနေမှာဇကာတ်ပေးလို့ရတယ်ပေးတဲ့ခါကျရင်ကျောင်းသားကိုပဲဒါလိုက်ပေးကျောင်းရဲ့တာဝန်ခံကိုပဲပေးဒါမှမဟုတ်ကျောင်းအုပ်ကိုပဲပေးကော်မတီကိုပဲပေးဘလို့လက်ထဲမှာပဲပေးလို့ရတယ်ကျောင်းတာနာကျောင်းနေမှာတာနာပညာတင်ယူနေတဲ့လူတွေပေါ်မှာတွားပြီးတော့ဒီဇကာတ်ကငွေကိုတုံးဆွဲလို့ရတယ်ဒါပေမဲ့ကျောင်းသားတွေတဲကရေးပြီးတော့ကိုကပေးမယ်ဆိုလို့ရှိရင်တချို့ကျောင်းသားတွေကချမ်းသာတဲ့ကျောင်းသားတွေရှိတယ်ပတ်သက်ရှိတဲ့ကျောင်းသားတွေရှိတယ်သူတို့ကိုယ်တိုင်ကချမ်းသာတယ်အဲချမ်းသာတာနဲ့မဆိုင်ဘူးသူကိုယ်တိုင်ကချမ်းသာနေရဆိုရင်အဲ့လိုလူတော့တွားပြီးတော့ဇကာတ်ပေးလို့ရတယ်နောက်တော့မဆလာတခုနောက်မဆလာမှာရှိတယ်ခလေးကနာပါလိအရွယ်မရောက်ဘူးအဖေကချမ်းသာခလေးကနာပါလိဆိုရင်အဲ့ဒီနာပါလိခလေးကိုလည်းဇကာတ်ပေးလို့အဖေချမ်းသာအမေကချမ်းသာတယ်အဖေကဆင်းရဲတာသမီကနာပါလိအမေချမ်းသာတယ်တာသမီကဆင်းရဲတယ်ယောက်ျားတယ်လားဆင်းရဲတယ်အရွယ်မရောက်တဲ့တာသမီကိုမိဘအမေချမ်းသာရတယ်ဆိုရင်လည်းပေးလို့ရတယ်အဓိကကလည်းအဖေချမ်းသာတယ်ဆိုရင်နာပါလိတာသမီအရွယ်မရောက်တဲ့တာသမီကိုဇကာတ်ပေးလို့အမေကချမ်းသာတယ်ဆိုရင်နာပါလိတာသမီကိုဇကာတ်ပေးလို့မိဘကချမ်းသာတယ်တာသမီကအရွယ်ရောက်သွားပြီအဖေလည်းချမ်းသာတယ်အမေလည်းချမ်းသာတယ်တားကဒါမှမဟုတ်သမီးကအရွယ်ရောက်သွားပြီသူကိုယ်တိုင်ကဇကာတ်ကပိုင်ဆိုင်တာအမောက်မရှိဇကာတ်ယူရင်ယူလို့ရတယ်ဆိုအဲ့လိုတာသမီမျိုးကိုလည်းဒါဇကာတ်ပေးလို့ရဘာလို့လူတွေကိုဇကာတ်ပေးလို့မရဘူးလဲဆိုလို့ရှိရင်ခုနဦးတော်သူခုနမျိုးတော်ပုဂ္ဂိုလ်တွေကိုဇကာတ်ပေးလို့မရအဲ့ဒီမှာနံပါတ်1ကချမ်းသာကြွယ်ဝတဲ့လူကိုဇကာတ်ပေးလို့မမဇကာတ်သူကိုယ်တိုင်ဇကာတ်ပေးနေရတယ်ဇကာတ်တာဝန်ထိုက်တဲ့လူကိုဇကာတ်ပေးလို့မရနောက်တစ်ခုကဇကာတ်တော့သူပေးဖို့တော့တာဝန်မထားဘူးဇကာတ်ကအမောက်သူပိုင်တာဥမာဇကာတ်ကအမောက်ပိုင်တာတဲ့နိဗ္ဗာန်မလဲတဲ့တော့ဇကာတ်ပေးလို့မရအဲ့လိုလူလည်းဇကာတ်ယူလို့မရသူ့တော့ပြီးဇကာတ်ပေးလို့မရနောက်တစ်ခုကသူ့မှာလိုအပ်ချက်တဲ့ပို့တဲ့ပစ္စည်းတွေရှိတယ်ဥမာအိမ်ဒီမှာရှိတယ်ဥမာငွေနဲ့လုပ်ထားတဲ့ဟိုဗါလဲကြီးနဲ့လုပ်ထားတဲ့ပစ္စည်းတွေအလားစင်ပစ္စည်းအတုံးဆောင်အလားထားတာရှုပ်ခဲ့တယ်တန်လလုံးနေလို့တစ်ခေါက်မတုံးဘူးမင်္ဂလာဆောင်ရောက်မှအိမ်မှာဒါဝတ်တစ်ခေါက်တော့လုံးမှတနေ့မှာတစ်ခေါက်တော့ထုတ်တုံးတဲ့ပစ္စည်းတွေရှိတယ်အဲ့ဒီပစ္စည်းတွေကလည်းဇကာတ်ကနေဆပ်ကိုရောက်ထားတယ်အဲ့ဒီပစ္စည်းပေါ်မှာဇကာတ်မပေးရပါမယ်လေအဲ့ဒီအမောက်ရှိတယ်ဆိုရင်ဇကာတ်ကတန်ဖိုးနဲ့ကိုက်ညီတယ်ဆိုရင်သူအဲ့ဒီလူတွေကိုလည်းတွားပြီးတော့ဇကာတ်ပေးလို့မရဘူးအဲ့ဒီလူတွေလည်းဇကာတ်ယူလို့မရနံပါတ်2ကဆိုင်ရစ်တမန်တော်ကမျိုးစားတယ်ဆိုင်ရစ်ကိုဇကာတ်ပေးလို့မရဘူးဘနီဟာရှင်ကိုလည်းဇကာတ်ပေးလို့မရဘူးကျွန်တော်မြန်မာနိုင်ငံမှာဒါတော်ရှာတယ်ဘနူဟာရှင်ဆိုဘူးလဲဆိုရင်ဟဇရဟာရစ်ဘင်အဗ်ဒူလ်မူတလစ်ကမျိုးဇကာမွေးလာတဲ့တာသမီနောက်ဟဇရဂျာဖာကတခင်ကမျိုးဇကာလာတဲ့တာသမီတွေနောက်ဟဇရအကီလ်ကမျိုးဇကာလာတယ်ဟဇရအဘာစ်ကမျိုးဇဟဇရအလီကမျိုးဇကာလာတယ်ဆိုရင်ဒီကတိတဲ့ဒါတွေကဒီနဆလကဒီမျိုးဇကာရှိတယ်အဲ့လိုမျိုးတွေကကိုယ်ပေါင်ဝင်းကြီးမှာရှိတယ်ဆိုတော့သူတို့ကိုတွားပြီးတော့ဇကာတ်ပေးလို့မရဘူးသူတို့ကိုဇကာတ်ပေးအောင်သူတို့ကိုလစ်လာပတ်စံလစ်လာပေးရမှာကိုကရိုးရိုးတာမန်အလူဒါနကိုပေးရမှာဇကာတ်ထိုက်တဲ့ဝါဂျစ်ဆဒကာပေးရမို့နဖီလ်ဆဒကာပေးရအဲ့လူတွေကိုဇကာတ်ပေးခွင့်မရှိဘူးဒါကျွန်တော်တို့ပတ်ဝန်းကျင်မှာတော့ဒါအရင်ရှာတယ်ပါကစ္စတန်တို့ဘာလို့မှနည်းနည်းပါရှိတယ်ကျွန်တော်မြန်မာပြည်မှာတော့ရှိတယ်မျိုးထဲမှာတချို့ပုဂ္ဂိုလ်တွေဆနတ်နဲ့ရှိတာသူမျိုးဆက်ကိုဆနတ်နဲ့ပြလို့ရတယ်ကျွန်တော် CI ထဲမှာလည်းရှိတယ်သူကနေပြီးတမန်တော်အထိကိုမျိုးဆက်ကိုဟာဒီစကဆနတ်ရှိတယ်သူမျိုးဆက်ကဆနတ်ရှိအဲ့လိုလူတွေဆိုရင်
zakat ယူလို့မရဘူးတော့ပေးလို့လည်းမရဘူးသူတို့လည်းယူလို့မရဘူးနံပါတ်3ကကိုယ့်ကအဖေအမေကို zakat ပေးလို့မရအဖေအမေကအဆက်ဟိုကအဖေတစ်ခုရှိတယ်ဆိုအပေါ်တက်တယ်အတိုင်းတစ်ခုရှိတိုင်းအတိုင်းဘယ်လောက်မြင့်သွားမလဲနောက်အောက်ကိုဘယ်လောက်ဆင်းသွားမလဲအုပ်မြင့်ဘယ်လောက်ဆင်းသွားမလဲအဲ့ပုံစံအဲ့တော့ကိုယ့်ကအဖေအမေ zakat ပေးလို့အဖေအမေကအဖေအမေ zakat ပေးလို့ဒါဒီကအဖေအမေသူ့အဖေအမေကဒါဒီပြန်ပြီးအပေါ်ဆက်ဘယ်လောက်တက်မလဲတက်ချင်တယ်လို့ဒါမူရင်းပေါ့ဒါပင်မမင်းအဲ့ဒီအပေါ်ဘယ်လောက်တက်မလဲတက်လောက်ကို zakat ပေးလို့မရဘူးနော်ကိုယ့်ကအောက်မျိုးဆက်ကိုယ့်ကသားသမီး zakat ပေးလို့မရဘူးသားသမီးမြင်းမြစ်ကိုလည်း zakat ပေးလို့ဟိုတီတိုအောက်ဘယ်လောက်ဆင်းမလဲဆင်းញံတယ်လို့ဆင်းအဲ့ဒါကိုလည်း zakat ပေးလို့အဲ့ဒါပင်မအပေါ်လည်းကိုယ့်ကဓာတ်ရဲ့အပေါ်တက်လောက်ပေးလို့မရဘူးဓာတ်ရဲ့အောက်ကိုဆင်းတော့တယ်ပြီးတော့ဘေးထောက်ကိုပေးလို့ရတယ်အဲ့ကိုယ့်ကသားသမီးအရင်မဟုတ်ကိုယ့်ကအဖေအရင်မဟုတ်ကိုယ့်ကအမေအရင်မဟုတ်ကိုယ့်ကအဖိုးဖွားအရင်မဟုတ်အဲ့ဒါဆိုရင်ဒါဘေးထွက်ဖြစ်သွားပြီဘေးထွက်တွေကို zakat ပေးမယ်ဆိုရင် zakat ပေးလို့ရခုနပြောတဲ့ပင်မကိုယ့်ရဲ့မိဘကအပေါ်အဖေအမေကအပေါ်အားလုံးကဒါတနည်းအားဖြင့်အဖိုးဖွားဒါအဖေအမေလိုပဲသူ zakat ပေးလို့ကိုယ့်ရဲ့သားသမီးအောက်မြင်းမြင့်ဒါလည်းကိုယ့်ရဲ့သားသမီးလိုပဲသူတို့ကလည်း zakat ပေးလို့မရဘူးကိုယ့်ရဲ့ဦးလေးတွေကိုပေးလို့ရမယ်ကိုယ့်ရဲ့အတော်တွေကိုပေးလို့ရမယ်ကိုယ့်ရဲ့ပူတွေတူမတွေကိုပေးလို့ရမယ်အကိုကိုပေးလို့ရမယ်ညီကိုပေးလို့ရမယ်ညီမကိုပေးလို့ရမယ်အမကိုပေးလို့ရမယ်အဲ့ဒီအကိုတွေကနောက်အမတွေကညီမတွေကမွေးတဲ့မျိုးဆက်ကိုပေးလို့ရမယ်ဦးလေးတွေကမျိုးဆက်ကိုဒါပေးမယ်ဆိုရင်ဒါ zakat ပေးလို့ရနံပါတ်5ကယောက်ျားကမိန်းမကို zakat ပေးလို့မရဘူးမိန်းမကလည်းယောက်ျားကို zakat ပေးလို့မရဘူးနံပါတ်6ကကာဖီကို zakat ပေးလို့မရဘူးကာဖီကိုပေးရမှာကချာနဖီဆွတ်တကာပဲပေးရမှာဝါဂျစ်ဆွတ်တကာတွေတာဝန်ထိုက်လို့ပေးရတဲ့ဆွတ်တကာတွေကကာဖီကိုပေးလို့မရဘူးနဖီဆွတ်တကာကြိုက်တဲ့လောက်ပေးတဲ့လောက်ပေးလို့ရနံပါတ်9ကခုနပြောတဲ့ဟာပဲချမ်းသာကြွယ်ဝတဲ့လူကတာသမီနာဘာလိကတာသမီကို zakat ပေးလို့မရဘူးသူကမစအလာအခြေရပါလေအဖေကချမ်းသာတဲ့တာသမီကနာဘာလိဆိုရင်အဲ့တာသမီကို zakat ပေးလို့အမေကချမ်းသာတဲ့တာသမီကနာဘာလိဆိုရင်အဲ့တာသမီကို zakat ပေးလို့ရဒါ zakat ပေးလို့ရတဲ့လူလည်းပြီးပြီပေးလို့မရတဲ့လူလည်းပြီးပြီအခုဘယ်အရာတွေပေါ်မှာခင်ဗျာမို့ zakat ကမှာဘယ်အရာတွေပေါ်မှာဘယ်နေရာတွေမှာ zakat တုံးလို့မရဘူးအဲ့ဒီအရာကဘာလဲဆိုရင်ကိုက zakat ကဥစ္စာပစ္စည်းကိုလူတယောက်ကိုအပိုင်ပေးလို့မရတဲ့နေရာမျိုးမှာဒီပတ်စံတုံးလို့မရဘူးလူတယောက်ကိုလက်ရောက်ပေးလိုက်ရမယ်အပိုင်ပေးလိုက်ရမယ်အဲ့လိုနေရာမျိုးမှာတုံးလို့ရတယ်အဲ့လိုနေရာမဟုတ်ဘူးဆိုရင်အဲ့လိုနေရာမှာသွားပြီးတော့ zakat ပေးလို့မရဘူးတဘောကဥမာပလီမာလာလူလိုက်တာဒါဘယ်လိုမှမပိုင်ပါဘူးပလီမာလာလူလို့မရဘူးအဲ့လိုပဲကဘာစန်မှာသွားပြီးလူလို့မရဘူးတေဝါတဲ့လူကတဖန်အတွက်တဖန်ညုံနိုင်တဲ့ဈေးမှာကိုက zakat ပတ်စံတော့တုံးမယ်ဒါတုံးလို့မရဘူးတေဝါတဲ့လူကတေသွားပြီဒါပေမဲ့သူကအကျွေးတွေကြံခဲ့တယ်အဲ့အကျွေးသက်ဆက်ပြီးမယ်အဲ့ဒါလည်းမရဘာကြောင့်လဲပိုင်ဆိုင်မှုပြလို့မရဘူးလူတယောက်ကိုသွားပြီးအပိုင်ပေးလိုက်တာမဟုတ်ဘူးအဲ့လိုမျိုးအရာတွေပေါ်မှာသွားပြီးတော့ zakat ကပတ်စံကိုတုံးလို့မရပလီအခင်းခင်းတဲ့နေရာမှာပလီအဲယာကိုအတွက်ပလီပန်ကအတွက်ပလီမီတာကတွေကိုပေးတယ်အဲ့ဒီနေရာတွေမှာလည်းဒီပတ်စံကိုတုံးလို့မရအဲ့လိုပဲဟာလင်ချက်တဲ့နေရာမှာ zakat ကပတ်စံတော့တုံးလို့မရဘူးအဲ့ဟာလင်ချက်တဲ့နေရာမှာဝါပြတဲ့နေရာမှာဆယ်ရီကျွေးတဲ့နေရာမှာ zakat ကပတ်စံကိုတော့ကျွေးလို့မရဘူးဝါဂျစ်ဖြစ်တဲ့အရာတွေကိုအဲ့လိုနေရာတွေမှာတော့တုံးလို့မကြောက်လဲအဲ့မှာလူလိုအတီတီကတုံးတယ်နဖစ်ဆွတ်တကဆိုရင်ရဥပမာကျွန်တော်တို့အီဆာလီဆဝပ်ကဒါနဖီလဖြစ်သွားတယ်ဒါဝစီယတ်မဟုတ်ကိုအဖေအမေကတည်သွားတယ်မရှိတော့ကိုကဆဝပ်နီယတ်အနေနဲ့ကိုကအမတ်လုပ်ပြီးတော့ပို့လို့လည်းရတယ်ဆွတ်တကလုပ်ပြီးတော့လည်းပို့လို့ရအဲ့ဒီဆွတ်တကဒီဝါဂျစ်ဆွတ်တကမဟုတ်ဘူးအဲ့ဒီပတ်စံကိုကိုအမေအဖေအတွက်ကိုနီယတ်လုပ်ပြီးတော့ကိုကဒီမှာလာပြီးတော့အဲ့ပတ်စံပေးလိုက်မွတ်စလင်တအူးလိုပဲပေးလိုက်ဟိုအဲ့ဒါဆိုပေးလို့ရတချို့ကဘာလဲဆိုရင်အီဆာလီဆဝပ်ကဟာလဲပေးလို့မရဘူးလို့ထင်တယ်အဲ့ဒါကမှားတယ်ဘာကြောင့်ဆွတ်တကာကနှမျိုးရှိတာဝါဂျစ်ဆွတ်တကာနဲ့နဖီဆွတ်တကာရှိတယ်ဝါဂျစ်ဆွတ်တကာကတော့ဒီလိုနေရာမှာလာတုံးလို့မရဘူးနဖီဆွတ်တကာကပလီတွေမှာလည်းလာလူလို့ရတယ်ကျောင်းတွေမှာလည်းလူလို့ရတယ်ချမ်းသာတဲ့လူတွေအကျိုးပြုတဲ့နေရာတွေမှာရေတွင်းတူးတဲ့နေရာမှာအားလုံးတုံးပါအဲ့ဒီနေရာတွေမှာလည်းလာတုံးလို့ရလမ်းဖောက်တဲ့နေရာမှာလာတုံးလို့ရတယ်နဖီဆွတ်တကာနဲ့ဝါဂျစ်ဆွတ်တကာကွဲဖို့လူတဲ့အဲ့ဒီနှစ်ခုမကွဲတဲ့အခါကျတော့တချို့ကလာပြီးတော့အကုန်လုံးမောင်းထုတ်ပြီးတော့မရှိဘူးဟိုကဘာလို့တော့နားမလဲတဲ့လူချင်းချင်းတွေ့တဲ့အခါကျတော့သူတို့ဟုတ်နေတာပေါ့ဒါတွေကနားလည်ဖို့လည်းလိုတယ်အဲ့တော့အလူငွေလက်ခံနေဆိုရင်အလူမယ်ဆိုရင်လူတဲ့လူကလည်းလူတက်ဖို့လူတယ်လက်ခံတဲ့လူကလည်းဒါလက်ခံတက်ဖို့လူတယ်နောက်တစ်ခုကလူတယောက်မှာပိုင်ဆိုင်မှုရှိတယ် zakat ပေးမဲ့လူတယောက်ပေါ့သူ့မှာအိမ်နှလုံးရှိတယ်၃လုံးရှိတယ်ဆိုင်နှခမ်းရှိတယ်၃ခမ်းရှိတယ်၄ခမ်းရှိတယ်ဒါပေမဲ့သူ့မှာနောက်တော့ဝင်မရှိဘူးဆိုရင်သူက zakat ထုတ်ရမထုတ်ရဘူးဒီအိမ်ဒီပေါ်မှာ zakat မရှိဘူးနောက်တစ်ခုကစက်ပစ္စည်းတွေပေါ်မှာကျွန်တော်ကုမ္ပဏီထောင်ထားတယ်ဒါအရင်ကြီးလောက်တာတိုက်စီထောင်ထားတယ်ဒါစက်ပစ္စည်းတိုက်စီပေါ်မှာ zakat မရှိတိုက်စီကရလာတဲ့ဝင်ငွေရှိတယ်ဥပမာပုံမှန်သူပုံနာပေးတာလို့ရတဲ့ပတ်စံရှိမှအဲ့ဒါကိုကစုထားတယ်ဆိုရင် zakat အမောက်ပြည့်သွားတယ်နှစ်ပတ်လည် zakat ပြ
အိုနာကြီးလာပြီးွားတယ်ကိုကစားလိုက်တယ်ကုံသွားတယ်အိုနာကြီးလာပြီးတယ်စားလိုက်တယ်ကုံသွားတယ်ဇကာတ်ပေးကြမှာကားပေါ်မှာဇကာတ်မရှိသလိုစက်ကရိယာတွေပေါ်မှာလည်းစက်ပစ္စည်းတွေပေါ်မှာလည်းဇကာတ်မရှိဘူးဒါပေမဲ့စီကံချက်ကပါလေအဲ့ဒီစက်ပစ္စည်းကရောင်းဝယ်ဖို့တော့မဖြစ်ရဘူးရောင်းဝယ်ဖို့အတွက်ဆိုရင်ဒါအယောင်းကုန်ပစ္စည်းဖြစ်သွားပြီအဲ့ဒီပေါ်မှာဇကာတ်တာဝန်ရှိအခုနပြောတယ်အိမ်တွေ3လေးအိမ်ရှိတယ်အဲ့ဒီအိမ်တွေပေါ်မှာဇကာတ်မရှိဘူးအိမ်လားကတွေရတယ်ကျွန်တော်ကတိန်းထားတယ်ဇကာတ်ကအမောက်ဝင်သွားတယ်နှစ်ပတ်လည်ဝိုင်းဇကာတ်ပေးရမယ်နှစ်ပတ်လည်မှုမရှိဘူးကိုကအိမ်တွေကဆိုင်တွေကရတဲ့လစာကိုကျွန်မိသားစုကစားလိုက်တယ်တောက်လိုက်တယ်ကုန်သွားတယ်ဆိုရင်ဒါပြဿနာမရှိဘူးဇကာတ်မပေးဒါပေမဲ့အခုနကအဲ့ဒီလူပဲအိမ်တစ်ခန်းရှိတယ်သူအဲ့ဒီကနေရတဲ့ပတ်စံနဲ့သူစားတောက်တယ်နောက်တစ်ပတ်မှာသူ့မှာအကျွေးတွေလည်းရှိနေတယ်သူကဇကာတ်ယူမယ်ဆိုရင်ယူလို့ရဝင်အခုနအိမ်သူကဇရူရတ်အစလီယာလို့ခေါ်တယ်သူကပင်မလိုအပ်ချက်တွေမှာပါတယ်အဲ့ဒီအပြင်သူအကျွေးတွေပါလေရှိတယ်ဆိုရင်သူ့ကိုဇကာတ်ပါပေးလို့ရတယ်အချို့ပုဂ္ဂိုလ်တွေရှိတယ်ဖုန်းကင်တာ iPhone ကင်တာတို့ဘာလို့ရှိ10သိန်းဖုန်းကင်တယ်15သိန်းနဲ့ကင်တယ်အများကြီးရှိတယ်စားဖို့ရှိလားဆိုတော့စားဖို့မရှိဘူးကျွန်တော်တို့မော်လီဘတ်ချင်းမှာကြုံဝင်ဟိုစက်တနေရာမှာအီမာနော့ဖြစ်နေဒီကြတာစားဖို့မရှိဘူးနေရအိုးရွာဘက်ကအဖြူဘက်ကစားဖို့မရှိဘူးဟိုကျောင်းကကျွေးတာနဲ့ပဲသူချစ်ကုတ်ပြီးသူစားတယ်ကျောင်းသားတွေကနားတဲ့အချိန်မှာလက်ဖေးတောက်တာမို့စားတယ်သူအားလာမရှိဘူးသူကအိမ်ကနေရောက်လာတယ်မှာပတ်စံဘာလို့လဲသူစုထားတယ်သူဖီးတဲ့မျိုးပေါ့အင်းကြီးကောင်းကောင်းဝင်ဘောလ်ဘန်ကောင်းကောင်းသူကအဲ့လိုမျိုးအဲ့လိုလူတွေကသူကဒီသူရုပ်ပိုင်းဆိုင်ရာပဲရှိတယ်ဒါသူ့ရဲ့လူအပ်ချက်အင်းကြီးကောင်းကောင်းဝင်တာလူအပ်ချက်ဖုန်းကင်တာဒီခေတ်မှာလူအပ်ချက်ဘောလ်ဘန်ရွှေဘောလ်ဘန်ထည့်တယ်ဒါလူအပ်ချက်လူအပ်ချက်တွေဆိုရင်ဒါပြဿနာမရှိဘူးဟိုဒါရွှေကတော့ရွှေနဲ့လောက်ထားတဲ့ပစ္စည်းကခုနပြောတာပါဇကတ်ပေးရမယ်ရွှေကပစ္စည်းပေါ်မှာရွှေနဲ့လောက်ထားတဲ့ပစ္စည်းတွေပေါ်မှာလည်းဇကတ်ရှိတယ်အဲ့တော့အခုနပြောနေတာကခုနလူခုကရုပ်ပိုင်းဆိုင်ရာမှာဖုန်း9သိန်းနဲ့ကင်တာလေ6သိန်းနဲ့ကင်တာကင်ရင်တစ်လုံးနဲ့ကင်တာအဲ့ဒီဖုန်းတွေပေါ်မှာလည်းဇကတ်မရှိဘူးဖုန်းအယောင်းဝယ်လုပ်ဖို့အတွက်ဝယ်ထားတာ9သိန်းနဲ့ဝယ်ထားတယ်ငရက်ကပါလဲငါဒီဟာကိုနောက်ပြန်လဲမှာနောက်တော့ဝင်တဲ့ရောင်းမယ်ရောင်းပြီးတော့နောက်တစ်လုံးကင်မယ်အယောင်းဝယ်လုပ်ဖို့ဆိုတဲ့နေရက်တွေပါတယ်ဆိုရင်အဲ့ဒီပေါ်မှာဇကတ်ရှိတယ်လိုအပ်ချက်နဲ့အနေနဲ့ကင်တာဥပမာကားလိုအပ်ချက်အနေနဲ့ကားရှိတယ်လိုအပ်ချက်အနေနဲ့အိမ်အပိုင်ရှိတယ်လိုအပ်ချက်အနေနဲ့ဖုန်းရှိတယ်အဲ့ဒါဆိုဒါကလိုအပ်ချက်သူ့မှာဇကတ်ကအမောက်မရှိရင်ဇကတ်ထုတ်ကြလို့သူကဇကတ်လည်းလိုအပ်တယ်ဆိုရင်ပြန်ပြီးတော့ဒါယူလို့ရမယ်နောက်တစ်ခုကဘယ်လိုလူတွေအပေါ်မှာအဓိကဇကတ်ကပတ်စံကိုတုံးချင်းကပိုကောင်းလဲဆိုရင်ကိုယ်နဲ့ဆွေမျိုးအနည်းဆုံးကိုစတုံးအနည်းဆုံးမှာခုနပြောတာအနည်းဆုံးဆိုတာကကိုယ်ဖေးမိမပါဘူးဇကတ်ပေးလို့ရတဲ့မှာဒါလည်းမပါဘူးအနည်းဆုံးဆိုတာဇကတ်စားထိုက်တဲ့ဆွေမျိုးသားချင်းထဲမှာအနည်းဆုံးဇကတ်ယူလို့ရတဲ့လူဖြစ်ကမယ်ဇကတ်စားထိုက်တဲ့လူဖြစ်ကမယ်ကိုယ့်ကအမျိုးတွေကိုအရင်ဆုံးပေးမယ်ကိုယ့်ကအကိုရှိမယ်ညီရှိမယ်ညီမရှိမယ်အမရှိမယ်ဒါကိုဇကတ်ပေးလို့ရသူတို့ကိုယ်ကဇကတ်ပြမိဘကိုကျတော့ဇကတ်ပြမိဘအပေါ်မှာကိုယ်တာဝန်ကထိုက်တာပြီးလားမိဘကမရှိကျွေးကိုကျွေးရမှာပေးကိုပေးရမှာတာဝန်ထိုက်တာပြီးတော့သူ့ဇကတ်တော့ပေးလို့မရအဲ့တော့ဇကတ်ပေးလို့ရတဲ့ညီကိုမောင်မတွေကိုစပြီးမှကိုယ့်ကတူရင်တူမတွေကိုကျွန်တော်ဇကတ်ကပတ်စံပေးမယ်ကိုယ့်ကပြီးကိုယ့်ကအတော်တွေရှိမယ်ဦးလေးတွေရှိမယ်သူတို့ကိုကျွန်တော်ဇကတ်ပေးလို့ရမယ်မိန်းမဘက်ကတော်တဲ့အမျိုးတွေရှိမယ်ယောက်ျားဘက်ကတော်တဲ့အမျိုးရှိမယ်ယောက်ကလေးယောက်ခမရှိမယ်ယောက်ဖတွေရှိမယ်ဒါသူတို့ကိုလည်းကျွန်တော်တို့ဇကတ်ကပတ်စံပေးလို့ရတယ်နောက်တစ်ခုကဘလူကဘဲအချင်းမှာဘလောက်လိုအပ်နေလဲအဲ့လိုလူကိုအဓိကထားပြီးပေးခြင်းကပို့ပြီးတော့ဒါကောင်းတယ်ပြီးတဲ့နောက်ပိုင်းမှာကကျွန်တော်ကအိမ်နီးနားချင်းတွေကိုကျွန်တော်ကပြီးမယ်ကျွန်တော်မျိုးမှာဇကတ်စားထိုက်တဲ့လူထက်ကိုနောက်မျိုးကလူကပို့ပြီးလိုအပ်နေတယ်ဆိုရင်အဲ့ဒီအချိန်ညရင်နောက်မျိုးကိုဇကတ်ပို့လို့ရတယ်ဥပမာကျွန်တော်ကဆွေမျိုးသားချင်းထဲမှာဇကတ်စားထိုက်တဲ့လူကကျွန်တော်မျိုးမှာပြီးနောက်တစ်မျိုးမှာရှိတယ်ဆိုအဲ့ဒီအချိန်နောက်တစ်မျိုးကိုပေးဇကတ်ပို့လိုက်ခြင်းကဒါမကူလည်းမဖြစ်ဒီမှာလိုအပ်နေတဲ့လူရှိပါလေဒါကိုချုပ်ပြီးနောက်နေရာပို့လို့ဆိုတော့အဲ့ဒါမကူဖြစ်တကယ်ထိုက်တဲ့လူတွေကအဝေးမှာရှိနေဟိုမေဂျီလာမှာရှိနေတဲ့ရခိုင်မှာရှိနေဒါမှကျွန်တော်ကတကယ်ကျွန်တော်ကိုယ်တိုင်တိထားတဲ့တကယ်ဇကတ်စားတဲ့လူနောက်တစ်မျိုးမှာရှိနေတယ်ဆိုရင်အဲ့ဒီနေရာတွေကိုဇကတ်ကပတ်စံပို့ပေးနေဆိုရင်ဒါပို့လို့ရတယ်လွဲလို့ရတယ်ဘာမှမကူလည်းမဖြစ်ဘူးနောက်တစ်ခုကဘယ်လိုနေရာမှာတုံးဆွဲခြင်းအားဖြင့်ကိုယ်အကျိုးရှိတယ်ဒုနီယာအတွက်လည်းအကျိုးရှိနိုင်တာရှိတယ်အာခရအတွက်လည်းအကျိုးရှိတာရှိတယ်အဲ့လိုအကျိုးပို့ရှိတဲ့နေရာမျိုးတွေမှာတုံဟိုမှာတာနာပညာကိုတင်ယူနေတဲ့လူတွေရှိမယ်တင်ပေးနေတဲ့လူရှိမယ်အဲ့လိုနေရာတွေမှာတုံးခြင်းကလည်းဒါကမြတ်တဲ့ကိစ္စဖြစ်တယ်ပို့ပြီးတော့ဖစီလက်ရှိတယ်ကောင်းတယ်အဲ့လိုနေရာတွေမှာကျွန်တော်တို့ကဇကတ်ပတ်စံကိုတုံးရမှာဖြစ်တယ်ခုနပြောတဲ့မမှန်ကန်တဲ့ဒီလွဲနေတဲ့နေရာတွေရှိတယ်ပေးလို့မရတဲ့နေရာတွေရှိမယ်အဲ့ဒီနေရာတွေမှာသွားပေးလိုက်တယ်ဆိုတော့ဒါဇကတ်အထမျိုးမှာမဟုတ်နောက်တော့မဆာလာမှာရှိတယ်ကျွန်တော်ကအရှိကလူကိုဆင်းရဲသားဆိုပြီးကျွန်တော်ကထင်တာဇကတ်စားထိုက်တဲ့လူဆိုပြီးထင်ပြီးတော့ကျွန်တော်ကဇကတ်ပတ်စံပေးလိုက်ပြီးတော့မှကျွန်တော်သိတယ်ဟာဒီလိုကဇကတ်စားထိုက်တဲ့ပြဿနာမရှိဘူးကျွန်တော်ကသူ့ကိုယုံကြည်ခဲ့တာဇကတ်စားထိုက်တဲ့လူဆိုပြီးယုံကြည်ပြီးကျွန်တော်ပေးခဲ့ပြီးတော့ပြီးဇကတ်တာဝန်ကြည့်ပြီးသွားနောက်ပုံစံရှိတယ်ကျွန်တော်ကလူတချို့ပုံကိုယ်တွေကိုကျွန်တော်ကြည့်လိုက်ဇကတ်စားထိုက်တဲ့လူပဲဆိုပြီးကျွန်တော်ကဇကတ်ပေးတယ်ပြီးမှသိတယ်ဒါကဇကတ်စားလို့မရတဲ့မျိုးနွယ်တွေဥပမာတမန်တော်ကမျိုးနွယ်ဗနီဟာရှင်ကမျိုးနွယ်ဖြစ်နေတာတို့ဆယ်ရက်မျိုးနွယ်ဖြစ်နေတာတို့အဲ့ဒီအချိန်မှာဖြစ်တယ်ဆိုရင်ဒါပြဿနာမရှိဘူးကျွန်တော်ကသူ့ကိုဇကတ်စားထိုက်တဲ့လူထင်ပြီးတော့ပေးပြီးသွားပြီဆိုရင်ရတယ်ရှက်ဖြစ်တယ်ဒီလူကဇကတ်စားထိုက်တဲ့လူလား
zakat စားမထိုက်တဲ့လူလားဆိုအဲ့ဒီချိန်ကျကျွန်တော်ကလွယ်လွယ်နဲ့ပြီးလို့မရကျွန်တော်တာဝန်ကပါတယ်အဲ့ဒီလူက zakat စားထိုက်တဲ့လူဖြစ်မဖြစ်ကိုကျွန်တော်ကလေးလာရတော့မယ်မေးရမယ်ကျွန်တော်တို့တော်မေးလို့မရတို့တော်မေးပြန်တာတက်စွမကြိုက်အဲ့တော့ကိုနည်းကိုဟန်နဲ့ကိုစုံစမ်းမယ် zakat စားထိုက်တဲ့လူမှန်နေတယ်ဆိုရင်ကျွန်တော်ပြီးမယ် zakat စားထိုက်တဲ့လူမဟုတ်ဘူးဆိုကျွန်တော်အဲ့ဒီချိန်မှာသွားပြီးတော့ပြီးလို့မရအဲ့ဒီတိုင်းမှာဥမာလမ်းမေးမှာတောင်းတဲ့လူတိုင်းကိုလည်း zakat ပြီးလို့ပလီရှေ့မှာဆိုင်ရှေ့တွေမှာလာတောင်းတဲ့လူတွေကိုလည်း zakat ပြီးလို့မရဘာကြောင့်ပြီးလို့မရဘူးအကြောင်းတော့ရှိတာဘာကြောင့်လဲဒီလူကဥမာဆက်လိုက်ပါတော့ဒီမော်စင်ဆောက်ကဒီအီမမ်ဆောက်ကဒါမှမဟုတ်ဒီပုဂ္ဂိုလ်က zakat စားထိုက်တယ်သူကလူတယောက်ရှိကနေ zakat ကြပါတယ်လူတယောက်ကသူ့ကို zakat ပေးလိုက်တာဘယ်လောက်အမောက်ပေးလိုက်လဲဆိုရင် zakat ဝါဂျစ်ထိုက်တဲ့အမောက်ဥမာ9သိန်းပေးလိုက်အဲ့တော့သူ zakat တော့ကိုတာဝန်ထိုက်လား zakat တော့ကိုတာဝန်တော့ဘယ်ချိန်မှတာဝန်ထိုက်မလဲလာမယ့်နေ့ဒီရလိုက်တဲ့ရက်ပြန်ရောက်မှအာရဘီလာနဲ့ပြန်ရောက်မှသူ zakat ထိုက်ဒါပေမဲ့သူ zakat ယူလို့မရတော့ဘာကြောင့်လဲ zakat ယူလို့ရတဲ့အမောက်သူကသူ့လက်ထဲမှာပိုင်ဆိုင်သွားအဲ့လိုလူကို zakat ပေးလို့မရအဲ့ဒါကိုသတိထားကျွန်တော်တို့ကကြည့်လိုက်တာဒီလူကရာမဇန်တော့လေးလာတာဘလူအဗ္ဒူလာဘိုင်ကတော့ကတ်ခဲရှိတယ်ကျွန်တော်ကလည်းကြည့်ထားတယ်အဗ္ဒူလာဘိုင်နောက်တစ်ယောက်ကလည်းကြည့်ထားတယ်အဗ္ဒူလာဘိုင်နောက်တစ်ယောက်ကလည်းကြည့်ထားတယ်အဗ္ဒူလာဘိုင်ကဝိုင်းကြည့်တာခုနကရင်းနေတယောက်ကလာပေးလိုက်တဲ့အမောက်က zakat ကအမောက်ပေါ်မှာကျန်တဲ့လူကဒီအဗ္ဒူလာဘိုင်ကို zakat ပတ်စံလာပေးလို့မလာပေးတယ်ဆိုရင် zakat တာဝန်ကျေမှာမဟုတ်တော့အဲ့တော့ကျွန်တော်တို့က zakat ပေးတဲ့အခါကျရင်အဲ့ဒါတခုသတိထားရမယ်လွယ်လွယ်လေးပေးလိုက်တာ zakat ကိုလက်ထက်ကနေပတ်စံထွက်သွားရင်ပြီးရောဆိုတာအဲ့ဒါမရအောင်နောက်တစ်ခုကိုယ် zakat မပေးဘူးလူတယောက်ကိုကျွန်တော်ကတွဲမယ်ဥပမာမိမက zakat တာဝန်ထိုက်တယ်မိမကယောက်ျားကျွန်မတို့ပါ zakat ပေးလိုက်အဲ့တော့မိမကပြောလိုက်ပြီကျွန်မကအမောက်ဘယ်လောက်ရှိတယ်အဲ့တော့ zakat ပြဆန်ဥပမာ2သိန်းပေးရမယ်2သိန်းခွဲပေးရမယ်အဲ့တော့ယောက်ျားကိုအေးယောက်ျားလည်းငါပေးလိုက်မယ်အဲ့တော့ယောက်ျားကိုမိမကဘာလုပ်ခိုင်းလိုက်ပြီလဲတာဝန်လွဲပေးလိုက်ပြီ zakat ပေးလိုက်ယောက်ျားပြသူကပတ်စံပေးတဲ့အခါကျရင်နီယတ်မလုပ်ဒီတိုင်းမပေးလိုက်တယ်ဆိုရင်ရတယ်ဘာကြောင့်လဲနီယတ်ကမိမလုပ်ပြီးသွားပြီနီယတ်ပါတာပြီးသွားတယ်အဲ့ဒီချိန်နီယတ်မလုပ်လဲရတယ်နောက်တစ်ခုက zakat ကတာဝန်မိမက zakat ထိုက်ယောက်ျားအရင်အချစ်တွေပူပြီးတော့မျက်နှာလုံးပြီးတော့ပတ်ပေးလိုက်မိမတော့အသိမပေးဘူးပတ်ပြီးတော့မိမအတွက်ပါဆိုရောပေးလိုက်အဲ့ဒါမရဘူးဘာကြောင့်လဲသူတာဝန်ထိုက်တာ तू မသိသူ့အသိပေးရမယ်မိမနင်းတော့ငါ zakat ပတ်စံပေးလိုက်မယ်အဲ့လိုပြောပြီးတော့ပေးရမယ်ဒါမှမဟုတ်ကိုကတာဝန်ပေးရမယ်တာဝန်မပေးဘဲနဲ့ကိုတဘောကိုဆန္ဒနဲ့ zakat တွေကိုတွက်ပေးလိုက်မယ်ဆိုရင်လည်းဒါလည်းရမှာဟုတ်အမေ zakat အမေပေးမိမ zakat မိမပေးတာသမီ zakat တာသမီပေးအဖေ zakat အဖေပေးအရန်ကူကအစဉ်ပြေလို့ချင်းအားလုံးအစားအားလုံးကိုပြောနေဘလောက်ကြလဲအားလုံးတွက်ပြီးအားလုံးငါတယောက်လေးအားလုံးအစားပေးလိုက်မယ်ဆိုပြီးတော့အဲ့လိုအချိန်မှာဒါပေးလို့ရမယ်ခွင့်ပြုချက်တောင်းဒါမှမဟုတ်တာဝန်ပေးခံအဲ့နှစ်ချက်နဲ့ဆိုရင်ဒါ zakat ပေးလို့ရမယ်ကျွန်တော်အားလုံးကိုမှန်ကန်သော zakat ကအမလ်ဒီကိုတာဝန်ကျင်းနေတဲ့တော်ဖီချင်းပြနေပါစေမာဒီဒါဝါနာ